အားလုံးပဲမင်္ဂလာပါ3မိနစ်ကြာမှအစီအစဉ်အနေပြီးပြန်လည်ကြိုဆိုပါတယ်ဒီစီဇန်လေးကနေပြီးတော့အများပြည်သူအတွက်ပျော်ရွှင်ချမ်းမှစိတ်ချမ်းသာတဲ့ဘဝလေးတွေကိုပါဆန်းနိုင်အောင်ကူညီပေးသွားမှာဖြစ်ပါတယ်ကျွန်တော်နာမည်ကတော့ယူမောင်ပါဒီနေ့ကဏ္ဍလေးကတော့လေ HIV AIDS နဲ့ပတ်သက်တဲ့အမေးဖြေကဏ္ဍလေးပေါ့နော်မင်းကွန်းလေးကတော့ဗောနော်အရင်စိတ်ဝင်စားစရာကောင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကိုလာမေးတဲ့အခါမှာဗောနော်ကျွန်တော်နည်းနည်းလေးစဉ်းစားသွားတဲ့မင်းကွန်းလေးထဲမှာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဘက်အမြင်ဘက်ကနေကျွန်တော်တခါမှမစဉ်းစားခဲ့ဘူးပေါ့နော်အဲဆိုတော့ဒီကြီးရှိတဲ့သူတွေလည်းစိတ်ဝင်စားပါလိမ့်မယ်အသုံးနဲ့ဝင်ပါလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ပေါ့ဆိုတော့ကျွန်တော်အမေဖြေကဏ္ဍဆိုတော့ဖြစ်တဲ့အတွက်ပေါ့နော်လူများသိချင်တဲ့မိငုံးလေးကျွန်တော်ဖြည့်ပေးနေတာဖြစ်တဲ့အတွက်ဒီလိုပဲသိချင်နေတဲ့လူလည်းရှိပါလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့သူမိတာမိငုံးလေးကိုကျွန်တော်ပြန်ပြီးဖတ်ပေးပါမယ်ခင်ဗျသူကဘာလဲဆိုတော့ဆရာတဲ့မင်္ဂလာပါတဲ့ကျမကတော့ lesbian တယောက်ပါတဲ့သူကလွန်ခဲ့တဲ့နှစ်နှစ်ကြာတော့သူသွေးစစ်ကြည့်ရတဲ့အခါမှာ HIV positive ဖြစ်ပါတယ်။HIV positive ဖြစ်တဲ့အတွက်သူက HIV ဆေးကိုတောက်ပါတယ်။တောက်တော့သူအခုပြန်စစ်ကြည့်တယ်ပေါ့နော်။ပြန်စစ်ကြည့်တဲ့အခါမှာသွေးထဲမှာ HIV ပိုးလုံးဝမတွေ့တော့ဘူး။သို့တော့အကျိတ်တွေထဲမှာတော့ရှိနေသေးတယ်လို့သူကတော့ပြောတယ်။ကျမရဲ့လက်တွဲဖော်ပေါ့နော်။မင်းကလေးနဲ့အတူတူနေတဲ့အခါမှာကျမကနေတဆင့်ဒီ HIV ပိုးတွေဟာကျမရဲ့လက်တွဲဖော်မင်းကလေးစီကိုကူးစက်နိုင်မှာတလားဆိုတဲ့မိငွန်းလေးဖြစ်ပါတယ်။ဆိုတော့ဒီမိငုံးလေးကရှည်တယ်ရှည်ပြီးတော့အเจ้าဟန်အချက်လက်တွေအများကြီးပါသွားတယ်ဆိုတော့ကျွန်တော်ကရှင်းပြဖို့အတွက်ဖို့ဆိုရင်ပေါ့နော်ကျွန်တော်အထုတ်ဖြေဖို့လိုတယ်အထုတ်ဖြေဖို့လိုတယ်ဒီမှာပေါ့ဆိုစဖြေပေးမယ်စကလုံးကကျတော့ကျွန်တော် lesbian ပေါ့နော် lesbian ဆိုတာကျွန်တော်မြန်မာလိုပြောရရင်တော့ကျွန်တော်မင်းကလေးချင်းကြိုက်တဲ့ဇုံတွဲပေါ့ဗျာHIV AIDS မှာကကျတော့လေဒီ lesbian ဇုံတွဲပေါ့နော်မင်းကလေးချင်းကြိုက်တဲ့သူတွေကအနည်းငယ်လေးပိုကံကောင်းတယ်တခြားဇုံတွဲတွေထက်လေဘာကြောင့်လဲဆိုတော့မင်းကလေးချင်းအတူနေတဲ့အခါမှာဟိုကူးစက်မှုပေါ့နော်ကူးစက်မှုအရန်နေတယ်မကူးစက်တော့ပဲလို့တော့ပြောလို့ရတယ်ပေါ့နော်တော်တော်ရှိတော့ရှိတယ်ပေါ့ကူးစက်တဲ့ case တွေတော့ရှိတယ်ဘယ်လိုနေရာမှာကူးစက်လဲဆိုရင်တော့အဓိကနှစ်ချက်သတိထားရမယ်ပေါ့ဆိုတော့တစ်ချက်ကကြတော့ဗာလဲဆိုတော့သွေးပါကျွန်တော်ရှိမှပြောခဲ့တယ် HIV ပိုးကသွေးမှာပါတယ်လို့ကျွန်တော်ပြောတယ်ဆိုတော့သွေးဆိုတဲ့နေရာမှာကျွန်တော်ရာသီသွေးတွေလည်းကျွန်တော်ပါပါတယ်မင်းလေးဆိုတော့လေရာသီသွေးရှိတယ်အဲ့ဒါတစ်ချက်သတိထားရမယ်ဒုတိယတစ်ခုကကြတော့ဗာလဲဆိုတော့ sex drive ပါဆက်စတိုင်းဆိုတာကြတော့ကျွန်တော်လူငယ်ရတော့အကုန်သိပါလိမ့်မယ်ပြာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပေါ့နော်သိပါလိမ့်မယ်တော်တော်ကျွန်တော်လာမိနေညီမလေးရတော့သူကမသိဘူးပေါ့နော်ဆက်စတိုင်းကိုမသိဘူးဆိုတော့ကျွန်တော်ထင်တယ်ဒီမှာလည်းကြည့်ရှုနေတဲ့သူတွေထဲမှာလည်းဆက်စတိုင်းကိုမသိတဲ့သူတွေလည်းပါပါလိမ့်မယ်ဆိုတော့ကျွန်တော်ရှင်းပြဖို့လိုရတယ်လို့ကျွန်တော်ထင်ပါတယ်ဆက်စတိုင်းဆိုတာမျိုးကြတော့တကယ်ကဟိုမိမိကိုယ်ကိုမိမိအာသာဖြေတဲ့နေရာမှာအသုံးပြုတဲ့ပစ္စည်းလေးတွေပေါ့နော်ပစ္စည်းလေးတွေကိုကျွန်တော်ဆက်စတိုင်းလို့ကျွန်တော်တော့ခေါ်တယ်တော့မင်းလေးဖြစ်တဲ့အတွက်မင်းလေးရဲ့ sexuality ဆိုဘာရှိလဲဆိုရင်ဥမာယောက်ျားအင်္ဂါအတုပေါ့နော်ယောက်ျားအင်္ဂါပုံစံအတုလုပ်ထားတဲ့ပစ္စည်းလေးတွေပေါ့နော်ကျွန်တော်တို့ကတေဂျိုလို့ကျွန်တော်ခေါ်တယ်အဲ့ဒါရှိတယ်နောက်ခွက်ကြတော့တုံခါတဲ့ပစ္စည်းလေးတွေရှိတယ် vibrator ပေါ့နော်အဲ့ဒါလေးတွေရှိတယ်အဲ့ဒါနေစလို့ကျွန်တော်တို့ရဲ့ဟို traditional ပေါ့နော်ဟိုမျိုးပလာသုံးတဲ့ပစ္စည်းလေးတွေရှိပါတယ်ကျွန်တော်တို့ဘယ်လိုပြောရမလဲတခွာသီးတို့ငါပြောသည်တို့အဲ့လိုမျိုးပေါ့နော်ပလင်းတို့အဲ့လိုမျိုးတုံးတက်ကြအဲ့လိုမျိုးကျွန်တော်ပြောချင်တာပေါ့နားလည်မယ်ရှင်နဲ့အဲ့လိုမျိုးတုံးတက်တဲ့ပစ္စည်းတွေကိုသူတို့ကဒီ lesbian ပေါ့နော်မင်းလေးချင်းကြိုက်ကြတဲ့အတွဲတွေမှာဝေမျှတုံးတဲ့အခါမှာကျွန်တော်ကူးဆက်နိုင်တယ်အဲ့ဒါတစ်ချက်ရှိရပေါ့နော်နှစ်မျိုးတော့ဖြစ်နိုင်တယ်ပေါ့နော်နှစ်မျိုးဖြစ်နိုင်တယ်ဆိုတော့အဓိကဒီဝေမျှတုံးကြတဲ့အခါမှာသူတို့ကဘယ်လိုပဲဖြစ်ဖြစ်အဲ့ဒီပစ္စည်းတွေတုံးတဲ့အခါမှာတစ်ခါလေနည်းနည်းလေးတွေးလိုက်ပါရပါစွန့်တက်တယ်အဲ့ဒါလေးတစ်ချက်ပေါ့နော်တွေးပါစွန့်တဲ့တမောအနာတွေပါဖြစ်နေရတယ်ဖြစ်နိုင်တယ်ပေါ့နော်အဲ့ဒါတစင်ကူးနိုင်ဆိုတော့ lesbian ကဘယ်မှာတတိထားမှာနှစ်ချက်ပါတွေးပေါ့နော်တွေးနဲ့ခုနက sex drive ပေါ့နော်sex drive ကိုကျွန်တော်တို့တတိထားမှာဖြစ်တယ်အဲ့ဒါနဲ့တစင်ကျွန်တော်ကူးနိုင်တယ်ပေါ့နော်ဆိုတော့ဒါကတော့ lesbian ဆိုတဲ့ဟာကိုကျွန်တော်ရှင်းပြီးပြီပေါ့နော်ရှင်းပြီးပြီသူကဘာပြောလဲဆိုရင်တွေးစတဲ့ခါမှာ HIV ပိုးတွေးတယ် HIV ဆေးတောက်တယ် HIV ဆေးတောက်တယ်ဆိုတော့တောက်ပြီးပြီပေါ့နော်အခုပြန်စစ်ကြည့်တဲ့ခါမှာ HIV ပိုးတွေးထဲမှာမရှိတော့ဘူးလို့ပြောတယ်ဆိုတော့ HIV ရဲ့သဘောတရားကတွေးထဲမှာတွေးစစ်ကြည့်လို့ HIV ကမတွေးတော့ဘူးဆိုရင် HIV အကောင့်ကြီးအရန်နေွားတယ်မတွေးရတော့ဘူးဆိုရင်ကျွန်တော်တို့ကမကူးစက်နိုင်တော့ဘူးဆိုရင်အတိတ်ပဲပိုသက်ရောက်ပါတယ်ဆိုတော့ကံကောင်းတာပေါ့နော်သူက lesbian နဲ့ဖြစ်နေရယ်မင်းကြီးကြိုက်တဲ့ဇွန်ွဲလည်းဖြစ်နေရယ်နောက်ဆေးသောက်လို့ပိုကောင်ကြီးအရန်နေွားပြီမရှိတော့ဘူးပေါ့နော်မရှိတော့ဘူးဒီခုနအကျိတ်လေးဆိုတော့ကျွန်တော် link note လို့ခေါ်တယ်link note လို့ခေါ်ပေါ့နော်အဲ့ဒီထက်မှလို့သူတို့ရှိနေသေးတယ်သူတို့ပြောတယ်ဆိုတော့ဆေးရတာပုံမှန်ဆက်တောက်နေရမယ်
เพราะฉะนั้นสิ่งต่างๆในบริจิตต์ปัญหาตัวนี้มันไม่ใช่เราบุษย์พี่เด็กจะจันทร์ทฤษฎีอะไรสมัยจันทร์ว่ากุศลไหนจีไม่ใช่เราบุษย์แต่บริยาตายาวเลยสรุปไปรู้ว่าพี่จู่ๆนี่แหละมันกู้เราบุษย์ได้แบบตายาวตัวเลยบ้างเนาะสรุปตัวกังวลเนี่ยเราจันทร์พี่ว่ามาพิบัติสรุปที่มีคนเรียกจันทร์พี่ไปยามเลยสมัยมันกุศลไหนมาบุรุษไปจันทร์พี่ว่าพี่ว่าพิบัติตุ๊ดที่มีไม่มาบ้างเนาะกูรำมีเนี่ยยามาลีมาก็ไอ้ชายพี่บุษย์นี่ต้องย่าเลยตัวซีเรตเอาท่าเดียพี่เดลสเบียนเลยพี่เดตัวตัวซีเต่าท่าสัวจะปูไม่ชีโร่กันเนาะไม่ชีโร่สัวพี่เดตัวตู้เย่เลตัวผมเองเลยสิคุณสันไหนบุไม่ชีโร่กูสัวจริงๆจังหวะพี่เอาลุยบาร์เลยตีท่ามาตั้งเช้าไปชีบาร์เลยปนน้องคุณอาจจะน้องพี่เอาเลยตีตู้เย่เซสตัวเย่ไปจังหวะดีกาตีท่ามาพี่บาร์เลยแต่แม้เลสเบียนก็ไปมาจังหวะดีกาพี่เอาจริงนะปนน้องโอ้ยูยูโมโนแกมัสโมโนแกมัสสัวจะรอโอ้ยเนี่ย traditionally ปนน้องโอ้ซาลาเดียlesbian แม่บ่เนาะมิงชิเมสิ่งဝင်စားရဲ့ဆိုရင်ကိစ္စမရှိဘူးဒါပေမဲ့ဒီနေရာမှာဘာတွေပါဝင်လာလဲဆိုတော့သူကအများကြီးဖြစ်နိုင်တယ်မိဘနဲ့တဆင်ကူးတာကျွန်တော်ဖြစ်နေနိုင်တယ်တော်မအလုတ်ခွင်ပေါ့เนาะအလုတ်ခွင်ဆိုတော့ကျွန်တော်ခုနပြောလို့တူနာဗျူးတွေလို့ဆံဝင်လို့မျိုးအဲ့ကနေတဆင်ကူးတာမျိုးတွေပေါ့เนาะအဲ့ချက်အဲ့ကနေတဆင်ကူးနိုင်တယ်နောက်တချို့ lesbian couple တွေကြတော့နည်းနည်းရှုပ်တဲ့ဟာတွေရှိတယ်ရှုပ်တဲ့ဟာတွေရှိတယ်ဆိုတော့ကျတော့မအရင်တော့ကျတော့ယောက်ျားလေးနဲ့တွေ့တယ်ဒါပေမဲ့ဘယ်လိုပြောမလဲတူတူနေမိတယ်ပေါ့เนาะနေပြီးအဲ့ရကြလေးတစင်ကူးလာတာမျိုးလည်းဖြစ်နိုင်တယ်အဲ့လိုမျိုးပေါ့နော်ကူးလာတာကူးလာပြီးမှကူနာမိုင်းကြမှာလက်စပီယန်ပြောင်းသွားတယ်ပေါ့နော်အဲ့လိုမျိုးဆိုရင်လည်းသတိထားရမယ်နောက်တစ်ခုကကြပါလဲဆိုချိုးရကြတော့နည်းနည်းလေး open relationship ဘက်ကိုပို့ရတယ်ပို့ရှုပ်တယ်ပို့ရှုပ်တယ်ဆိုတာကြတော့ဘယ်လိုပြောမလဲသူတို့ကလက်စပီယန် couple တွဲဖြစ်နေပြီမဲ့တယောက်ကဟိုနောက်လက်စပီယန် main main relationship ဖြစ်နေပြီမဲ့နောက်တယောက်အထက်အထက်တယောက်ကပေါ့နော်ယောက်ျားလေးတယောက်နဲ့အတူတူနေမယ်ဆိုရင်လည်းဒီအဲ့ရကြလေးမှာကျွန်တော်တို့ဘယ်လိုမှမ HIV AIDS ရှိနေလဲဆိုရင်ကူးလာနိုင်တယ်ဆိုတော့အဲ့အရာကိုကနည်းနည်းလေးသတိထားရမှာပေါ့နော်အဲ့အရာလေးသတိထားမယ်ဆိုရင်တော့ဟာဒီ lesbian couple တွေတွေ့တော့အဆင်ပြေမှာလေးမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီနေ့အမေးဖြေကဏ္ဍလေးကတော့ဒီလောက်ပဲပေါ့နော်သဘောကျတယ်ဆိုရင်ဘုဒ္ဓတရရတယ်ဆိုရင်ကျွန်တော်ဝေမျှပေးစီချင်ပါတယ်ဒီလိုအမေးဖြေလေးတွေကိုကျွန်တော်ဆက်လက်နှံ့ထောင်ရှင်နေဆိုရင် Facebook ရဲ့ရှာဖွေနေရာမှာချမ်းမြေ CEO တွေလို့ရိုက်ထည့်လိုက်ပါအဲ့မှာ page လေးကြလာပါလိမ့်မယ် like လေးလုပ်ထားပါ see first status ထားပါ notification နဲ့ယူထားပါနောက် video မှာမတွေ့မယ်နော်တတား